for YouTube channel ကိုကြည့်ရှုလေးတာအားပေးနေတဲ့ဘွားတို့မြင်ညီကောင်မောင်တို့များတဲ့ကွာအခြားသောညီကောင်တို့များအားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ခါတော့ဒီ PowerPoint လေ့လာနေတဲ့သူတွေအတွက်PowerPoint ကိုဒီ application တင်ယူနိုင်တဲ့ application လေးတစ်ခုနဲ့မိတ်ဆက်ပေးကြပါမယ်အဲ့တော့ link ကိုတော့ကျွန်တော် description မှာထုံးစံတိုင်းပဲချထားပေးမယ်ကျွန်တော်မစခင်မှာ for YouTube channel ကို subscribe လုပ်ရတဲ့လောက်ထားဖို့နဲ့ Facebook နဲ့ Telegram မှာလည်းတော်ပြီး join ထားစေချင်ပါတယ်အဲ့ဒါမှသာကျွန်တော် for you တင်ဆက်ပေးနေတဲ့ဒီပညာနဲ့ပတ်သက်တဲ့အကြောင်းအရာမှန်သမျှကိုအချိန်ရတစ်ပြေးညီသိရှိနိုင်မှာဖြစ်ပါတယ် Okay အဲ့တော့ apps messages apps MS PowerPoint ဒီ app လေးပေါ့နော် Learn MS PowerPoint ဆိုတဲ့ဟာလေးပေါ့ Learn Microsoft PowerPoint ပေါ့ဗျာအဲ့တော့ဒီ app ထဲဝင်ကြည့်အောင် MS PowerPoint ဒီ PowerPoint ကို application ကနေတင်နိုင်တဲ့PowerPoint တင်နိုင်တဲ့ app တွေကတော့အများကြီးရှိတယ်ဒါပေမဲ့ဒီတစ်ခုကဟိုရေးထားတာကသူကစာရီနဲ့ပဲရေးပြီးရှင်းပြထားတာပေါ့နော်အဲ့တော့စာရီကဟိုအရေးသားအရန်ရှင်းတယ်အဲ့တော့နားလေလွယ်တယ်ပေါ့နော်အဲ့ဒါကြောင့်ဒီ app ကိုရွေးပေးလိုက်ရတာဖြစ်ပါတယ်အဲ့တော့ Learn MS inserting pictures and picture back button Learn UI home this media fire Learn MS PowerPoint Sorry Learn MS PowerPoint ဒီ Learn MS PowerPoint နဲ့ပြန်ဝင်လိုက်မယ်ပေါ့နော် English စသချင်းမှာ language ရွေးပေးရမယ်အဲ့တော့ English ကိုပဲရွေးလိုက်ရမယ် MS PowerPoint ရွေးပြီးတော့ရင်ပထမဆုံးဒီ MS PowerPoint introduction ဒီ MS PowerPoint introduction ပေါ့နော်ဒါ PowerPoint နဲ့ပတ်သက်တဲ့ intro လေးပေါ့လေကျွန်တော်ဝင်ကြည့်လိုက်မယ် MS PowerPoint is one of the most important application software of Microsoft Office. MS PowerPoint is mostly used in organizations, companies. It is used to create presentations on various subjects. ဒါ PowerPoint နဲ့ပတ်သက်လို့သိတဲ့ဟာတွေကိုဒါပြောပြတာပေါ့လေ MS PowerPoint is one of the most important application software of Microsoft Office. MS PowerPoint is mostly used in organizations, companies. It is used to create presentations on various subjects. ဒါကဒီ MS PowerPoint ကဒီ Microsoft Office ရဲ့အရန်ရေးကြီးတဲ့ software တစ်ခုဖြစ်တဲ့အကြောင်းပေါ့နော်ပြီးတော့ဒီ software ကိုဒီ company တွေနောက်အဖွဲ့အစည်းတွေမှာအဓိကသုံးတဲ့အကြောင်းပေါ့နော်ပြီးတော့ MS PowerPoint is used to create a presentation on various topics. With the help of PowerPoint, you can present information about the topic more effectively. For this, you can use transition effects, animation effects, themes, sound, time effects available in PowerPoint. Using these options, you can create a presentation more attractive and effective. ဒါဒီ MS PowerPoint ဒီ presentation တွေလုပ်တဲ့အခါမှာအဲ့လိုမျိုးဒီ effect မျိုးစုံပေါ့လေသူခုနဒီစာထဲမှာပါတဲ့ effect တွေပေါ့ကျွန်တော်လည်းအကုန်လုံးမှတ်မိတော့အဲ့ဒါတွေသုံးပြီးတော့မှပို့ပြီးတော့ attractive ဖြစ်အောင်ပေါ့လေပို့ပြီးတော့ဒါဆွဲဆောင်မှုရှိတဲ့ presentation ဖြစ်အောင်လုပ်ဟိုခုန effect တွေသုံးပြီးလုပ်လို့ရတဲ့အကြောင်းပြောပြတာပေါ့နော်ပြီးတော့အနောက်မှာ Start MS PowerPoint ဒီ Start MS PowerPoint ပေါ့နော်အဲ့တော့MS PowerPoint ကိုဒီ PowerPoint ကိုဘယ်လိုစဖွင့်ရမလဲဆိုတာပြောတာပေါ့နော်အဲ့တော့ကျွန်တော်ကတော့ဟိုအတူချုံလောက်ပဲအတူချုပ်ပြီးတော့ပဲအဓိပ္ပာယ်ကိုပြောပြတာပေါ့နော်တေချာဟိုလေးလာခြင်းနေဆိုရင်တော့တေချာဟိုကြည့်လိုက်ပေါ့ Learn MS PowerPoint ဒီမှာ File tab MS PowerPoint introduction ဒီ introduction ပြီးတော့ကျွန်တော် File tab ကိုတစ်ချက်သွားကြည့်မယ်လောက်တယ်ဒီမှာအပြင်မှာရှိရ File tab ရှိမယ် Home tab ရှိမယ် Insert tab ရှိ Design tab Transition Animation Slideshow ဒါ Slideshow Review ပေါ့နော် View tab ဒါ View MS PowerPoint shortcuts ဒါ shortcut တွေပေါ့လေအဲ့တော့ဒီ MS PowerPoint ရဲ့ဒီ PowerPoint ရဲ့ shortcut တွေပေါ့ MS PowerPoint shortcuts ဟုတ်ပြီဒါနောက်ဆုံးပေါ့အဲ့တော့ဒီမှာကဟိုအပြည့်အစုံပါတယ်ပေါ့နော်ဗီဒီယိုနဲ့ရှင်းပြတာမျိုးတွေမပါဘူးဆိုပေမဲ့စာအရေးသားအရင်ရှင်းတဲ့အတွက်ဟိုလေ့လာတာအရင်လွယ်ကူမှာဖြစ်ပါတယ်အဲ့တော့ကျွန်တော် File tab ထဲကိုတစ်ချက်ဝင်ကြည့်အောင် Protect your presentation ဒီ File tab ထဲမှာဘာတွေရှိလဲဆိုတော့ More options button sorry ဒီမှာ more option ဆိုတာရှိရနော် more option ကဘာမှတော့မဟုတ်ပါဘူးဒီထဲမှာ share app ရှိမယ် rate app ရှိမယ်ဒီ more apps ရှိမယ်ပေါ့နော် more apps ဆိုတာတော့ဒီအခုဒီ software ကိုဒီ software ကို develop လုပ်ထားတဲ့အဖွဲ့အစည်းကထုတ်ထားတဲ့တခြား app တွေပေါ့နော်ဆိုတော့ကြည့်ရင်တော့ဝင်ကြည့်လိုက်ပေါ့ Protect your presentation ဒါပထမဆုံးကဒီ protect your presentation ပေါ့နော်ဒါ presentation တွေကိုprotect လုပ်တာပေါ့ကာကွယ်တာပေါ့ကာကွယ်တာ password နဲ့ကာကွယ်တာမျိုးပေါ့နော်
အဲ့တော့ကျွန်တော်အထဲမှာဝင်ဖတ်ကြည့်အောင် Learn MS Power. Protecting a PowerPoint presentation. ဒါက presentation PowerPoint presentation တခုကိုကာကွယ်ခြင်းပေါ့ Handicap PowerPoint presentation protected by password, so that the other person cannot access your PowerPoint presentation file without entering the password, and your presentation will be safe. ဒါဒီ presentation တွေကို password နဲ့ကာကွယ်နိုင်တဲ့အကြောင်းပေါ့လေအဲ့လိုမျိုးကာကွယ်လိုက်မယ်ဆိုရင် password ရိုက်မထည့်ဘဲနဲ့ဒီ presentation file ကိုဖွင့်လို့မရတော့ဘူးပေါ့ဗျာအဲ့ဒါမျိုးတွေပြောပြထားတာဖြစ်ပါတယ် To protect your presentation, click on the File tab. You can decrypt PowerPoint to protect your. If you open the save file, to protect your presentation, click on the File tab. On the left side of the Files tab, you will see various options. Click on Info option in it. Then click on the Protect Presentation option. Click on the Enter with Password option on the bottom side of it. The password window will open. Enter the password you want in it. Click on OK button. Please enter the password again to confirm your password. Click on OK button. Save the presentation file now. The presentation will be password protected. အဲ့တော့ဒါဟိုအစင်စင်သူပြောပြထားတာပေါ့နော်ဒီ presentation တခုကာကွယ်ခြင်းနဲ့ဆိုရင်ဒါဘယ်လို password password ခံထားပြီးတော့မှလောက်ရတယ်ဆိုတော့ပြောပြတာပေါ့နော်အဲ့တော့သူ့ရဲ့အရေးသားခုနကြားလိုက်တဲ့အတိုင်းပေါ့နော်တော်တော်လေးရှင်းရှင်းလင်းလင်းရှိတယ်အဲ့တော့တောင်တိတ်အင်္ဂလိပ်စာမရတဲ့လူတွေတောင်မှဒါဘလွဲပြနားလည်နိုင်တဲ့အနေအထားရှိတယ်ပေါ့လေဒီ PowerPoint ကိုတင်နေတဲ့လူဒါမှမဟုတ်တင်ထားပြီးသားလူဆိုရင်တော့ဒါတွေကလုံးဝကျွန်တော်ပြောနေရတွေအားလုံးနားလည်မှာပေါ့နော်ပြီးတော့ဒီထက်ကစာတွေကိုလည်းတွေ့ရတယ်တန်းပြီးတော့ဘယ်နေရာဘာကိုပြောရဲဆိုတော့သူတို့သိသွားမှသိကြပါတယ်အဲ့တော့မတရားသေးတဲ့လူဆိုရင်လည်းဒါတိတ်ပူစရာမလိုဘူးပေါ့နော်ခုနလိုမျိုးအရေးသားရှင်းနေတဲ့အတွက် If you open the save file, you will be asked to enter your password. You can access the file by entering your password. ဒါ If you open the save file, you will be protect graphic. ဒီ save ထားတဲ့ခုန password နဲ့ protect လုပ်ပြီး save ထားတဲ့ file ကိုပြန်ဖွင့်မယ်ဆိုရင်ဒါ password ပြန်ရိုက်ထည့်ပေးရမယ် If you open the save file, you will be asked to enter your password. You can access the file by entering your password. အဲ့တော့password ရိုက်ထည့်ပေးပြီးတော့မှဒါ file နဲ့ဝင်လို့ရမယ်ပေါ့လေအဲ့ဒါကိုပြောတာပါအဲ့တော့ okay ဘက်ပြန်ဖတ်လိုက်မယ် Create new presentation file. Protect your presentation. More protect your presentation. protect your presentation ပြီးရင် Create new presentation file. ဒါ create new presentation ပေါ့ဒါတော့ presentation file တခုဖန်တီးတာ Presentation file. open presentation file ဒါတော့ကို save လုပ်ထားတဲ့ presentation file တွေကိုပြန်ဖွင့်တာပေါ့နော် Save presentation file. ဒါ save လုပ်တာ presentation file တွေကို save လုပ်တာ Presentation file. Print presentation ဒါ file. print ထုတ်တာပေါ့ Share presentation file. share လုပ်တာ Export presentation file. export လုပ်တာပေါ့နော် Learn MS PowerPoint. okay ဒါတော့file tab မှာ File tab. MS PowerPoint introduction. File tab. ဒါ file tab မှာရှိရဟာပေါ့လေ Home tab. ဒါ home tab Insert tab. and insert tab Design tab. design tab Transition tab. Insert home tab. Insert ကျွန် tab. တော် insert tab ထဲကိုချက်ဝင်ကြည့်အောင် Learn MS. You can table. More options button. Table. You can type the info table. ဒါ table ပေါ့နော် table ဆိုရတာကြီးပေါ့ table ဆိုရတာတော့table ဆိုရတာလေ PowerPoint သိရလူတွေတော့သိမှာပါ You can type the information in the MS PowerPoint using table option. We can use the table option to create a table in a presentation. Table graphic. Use the insert tab to create a table. A table contains vertical columns and horizontal rows. You can insert columns and rows as per your requirement. To insert a table, you can also use the insert table option available at the bottom of the table option. Also using the draw table option, you can modify the table according to your needs by drawing lines where you want in the table. ဒါကဒီအဲ့လိုမျိုး table တစ်ခုဖန်တီးဖို့ဆိုရင်ဒီ insert tab ကိုသုံးရမယ်ဆိုတဲ့အကြောင်းပေါ့ပြီးတော့ဒီထဲမှာကိုလိုတဲ့ table ကိုလိုတဲ့ပုံစံပေါ့နော် row တွေ column တွေဒါကြိုက်တယ်လို့ထားလို့ရတဲ့အကြောင်းဒါမှမဟုတ်ရင်လည်းလိုတယ်လို့table ကို modify လုပ်လို့ရတဲ့နေရာမှာသွားပြီးတော့မှ modify လုပ်လို့ရတဲ့အကြောင်းပေါ့နော်အဲ့ဒါကြီးပြောပြထားတာဖြစ်ပါတယ်အဲ့တော့သေးစိတ်သိကျင်တယ်ဆိုရင်တော့တိကျဝင်ကြည့်လိုက်ပေါ့နော် okay အဲ့တော့ကျွန်တော်ကတော့အခုဒီလောက်ပဲပြောပြမယ်ပေါ့နော်ဆိုတော့တကယ် PowerPoint ကိုလေ့လာခြင်းတဲ့လူတွေဆိုရင်တော့ကိုယ့်အကိုဆက်ပြီးတော့မှလေ့လာလိုက်ပါအရင်ရိုးရှင်းနေပေါ့နော်ဒီ app ရဲ့ပုံစံကအဲ့တော့ဘာမှတိတ်ပြီးတော့လေ့လာတာပြဿနာရှိမယ်လို့မထင်ပါဘူးအားလုံးအဆင်ပြေမယ်လို့မျှော်လင့်နေပေါ့နော်အဲ့တော့တခုခုအကြံပေးချင်တာရှိရမယ်ဖြစ်ဖြစ်မေးချင်တာရှိရမယ်ဖြစ်ဖြစ်ကောင်းမှရေးပေးခဲ့လို့ရပါတယ်မေးထားတာတွေတော့ကျွန်တော်တို့ဖြေနိုင်တဲ့ဟာဆိုရင်တော့ဖြေပေးမယ်ပေါ့နော်အဲ့တော့အားလုံးကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ဗီဒီယိုတော့ဒီလောက်နဲ့ပဲဆုံးသက်လိုက်ပါတယ်